ဟုတ်တယ်နဲ့တင်ငန်းသားတော့ get copy paste နဲ့ clear ပြုတ်လုပ်တဲ့တင်ငန်းသားတွေပဲဖြစ်ပါတယ်။ဥပမာဆုံးအနေနဲ့ get ဆိုတဲ့သဘောစတင်ရှင်းပြပေးပါမယ်။ get ဆိုတာကကျွန်တော်လက်ရှိရှိနေ image ပေါ်မှာဒီ object တစ်ခုကိုဖြတ်တောက်ရှင်တဲ့ကိုရွေးချယ်ထားတဲ့အကြောင်းအရာတစ်ခုပေါ့။ဓာတ်ရိုက်ကက်ကြီးနဲ့ညှက်လိုက်သလိုဖြတ်လိုက်သလိုပြုတ်လုပ်လိုက်တာပါ။ပြီးတော့ paste နှိပ်လိုက်မယ်ဆိုရင်နောက်တစ်နေရာကိုဒီ object ကရောက်သွားမှာဖြစ်ပါတယ်။အခုစတင်ပြုလုပ်ကြည့်အောင်။ကျွန်တော်ဒီမှာပန်းသီးပုံလေး select မှတ်လိုက်ပါပြီ။ပြန် move to ကိုရေးပြီးတော့ပေါ့ edit ထဲမှာ cat ဆိုတာနှိပ်လိုက်ပါမယ်။ဒါမှမဟုတ် keyboard ကနေ control h ဆိုတဲ့ shortcut လေးကိုနှိပ်လိုက်ရရမယ်။ဟုတ် cat ဆိုတာနှိပ်လိုက်ပါပြီ။ပန်းသီးပုံလေးကပြတ်သွားပြီ၊ပြောက်သွားပြီပေါ့ဒီနေရာနေ။ဟုတ်ပါပြီ။ကျွန်တော်ပြန်ပေါ်လာစေခြင်းနဲ့အခုဖြတ်ထုတ်လိုက်တဲ့နေရာကိုပြန်ပြီးနေရာချမယ်ပေါ့။ဖြတ်ထုတ်လိုက်တဲ့ image တွေ object လေးကိုပေါ့ပြန်နေရာချမယ်ဆိုရင် edit ကနေ paste ထဲနှိပ်ပေးပါ paste နှိပ်လိုက်မယ်ဒါပေမဲ့ keyboard ကနေ shortcut အနေနဲ့ control v ကိုနှိပ်လိုက်မယ်ဆိုရင်အခုလိုပေါ်လာတော့တွေ့ရမှာပါဒါဟာဒီနေရာမှာပဲပြန်ပေါ်လာတာဒီ layer မှာပဲပေါ်လာတာမဟုတ်ပါဘူးအခြားမတူတဲ့နေရာ layer တစ်ခုပေါ်ရောက်လာတာပါအခုမသိတာအောင်ဆိုရင်ကျွန်တော် layer ကိုဖွင့်ပြီးရှင်းပြပေးပါမယ်ပထမဆုံးအနေနဲ့ပေါ့ကျွန်တော်ဒီ background layer ပေါ်မှာပန်းသီးပုံလေးရှိရဲကျွန်တော်အခု select မှတ်လိုက်တယ်ပြီး edit ကနေ cut ဆိုပြီးနှိပ်လိုက်တယ်ပျောက်သွားတယ်ပေါ့ပြီး edit ကနေ paste နဲ့လုပ်လိုက်တယ်ဒါဆိုရင်ဒီပန်းသီးပုံလေးကပေါ့ background layer နဲ့ပြတ်သွားပြီးတော့ကျွန်တော် layer 1ဆိုပြီးနောက်တစ်နေရာမှာထပ်ပေါ်လာတာပဲဖြစ်ပါတယ်တနည်းအားဖြင့်တနည်းအားနဲ့တနည်းအား move လုပ်ရွှေ့လိုက်တဲ့သဘောပဲပေါ့ဟုတ် copy ဆိုတဲ့အကြောင်းပြောပြပါမယ် copy ဆိုတာကျွန်တော်အခုလက်ရှိဒီပန်းသီးပုံလေးကို select မှတ်လိုက်တယ်။ပြီးရင် copy လုပ်လိုက်မယ်ပေါ့။ copy ဆိုတာ edit ကနေဝင်နှိပ်လိုက်တယ်။ဒါပေမဲ့ control c နှိပ်လိုက်မယ်ဆိုရင်ကျွန်တော် copy ဆိုတဲ့ effect ဝင်သွားပြီပေါ့။ဒါပေမဲ့ဒီပုံမှာပျောက်သွားဆိုမပျောက်ပါဘူး။ကျွန်တော် edit ကနေ paste နဲ့ copy တင်လိုက်မယ်။ဒါဆိုရင်ပန်းသီးပုံလေးတစ်ပုံထပ်ပေါ်လာပါပြီ layer 1ဆိုပြီးတော့မူရင်းပုံမှာလည်းဒီပန်းသီးကပျောက်မသွားဘူးပေါ့။နောက်တစ်နေရာမှာလည်းအဲ့ဒီဒီလုံးထပ်ပေါ်လာရင်ဒါကတော့မူရင်းရှိတဲ့ဒီ image ပေါ်ဒီ object လေးရတယ်ပြတ်မသွားပျောက်မသွားပဲနဲ့နောက်တစ်နေရာကိုလည်းရောက်ရှိလာတာပါတကယ်ပဲပွားလိုက်တာပေါ့ copy လောက်တာပွားလိုက်တာပါကက်ကဆိုရင်ကျွန်တော်တနေရာနဲ့တနေရာကိုအပြီးတိုင်းရွှေ့ပြောင်းလိုက်တာဖြတ်ထုတ်လိုက်တာပေါ့တနေရာမှာနေရာအစားထိုးနေရာသွားချလိုက်တာပေါ့ copy ဆိုတာတော့လက်ရှိရှိနေတဲ့အရာဝတ္ထုကိုလည်း image ကိုလည်းဘာမှမပျက်စီးသေးပဲနောက်တစ်နေရာကိုကိုကူးယူခြင်းနဲ့အရာဝတ္ထုလေးကထပ်ပွားလိုက်တဲ့သဘောပါ paste ကတော့ get လို့လို့ copy လို့လို့ paste ရာနှိပ်ပေးရမယ်ပေါ့ဒါမှကိုပြုတ်လုံးလိုက်တဲ့ get တွေ copy တွေအရှင်တွေကတရားမှုရှိမှဖြစ်ပါတယ်နောက်တစ်ခုက clear ပေါ့ clear ဆိုတာကျွန်တော်အရာဝတ္ထုတွေကိုကိုကမလိုအပ်တော့ဒီ image မှာဒီနေရာဒီပုံလေးကိုမလိုအပ်တော့ဆိုတာရှင်းပြလိုက်မယ်ဖြတ်ပြလိုက်မယ်ဆိုတဲ့သဘောပေါ့ရှင်းလင်းဖယ်ရှားလိုက်တာပေါ့ကျွန်တော်ကရှင်းလင်းဖယ်ရှားမယ်ဆိုဒီပန်းသီးပုံလေးမလိုချင်တော့ပေါ့မလိုချင်တဲ့အခါကျတော့ဒီမှာ select မှတ်လိုက်တယ်ပေါ့ select မှတ်လိုက်ပြီးတော့ move to လေးကိုရွေးလိုက်တယ်ပြင်ကျွန်တော် clear လုပ်မယ် clear လုပ်မယ်ဆိုရင်ကျွန်တော်ကလက်ရှိမှတ်တာ layer 1ပေါ့ layer 1ကိုရွေးချယ်ထားတယ်เนาะအဲ့တော့ကျွန်တော် select မှတ်ထားတဲ့ပန်းသီးပုံတစ်ခုလုံးပါတယ်ဟုတ် layer 1ကို select မှတ်ထားတဲ့အချိန်မှာကျွန်တော် edit ကနေ clear ဆိုတာနှိပ်လိုက်ပြီဆိုရင်ပန်းသီးကပြတ်သွားတယ်။ဘယ် layer ပြတ်လဲဆိုတော့ဒီ layer 1ဆိုတဲ့ layer ကို select မှတ်ထားတဲ့အတွက်ဒီ layer မှာရှိတဲ့ image ကပဲပြတ်သွားတယ်။ဒီ background layer မှာရှိတဲ့ image ကမပြတ်ဘူးပေါ့။ဟုတ်ပြီနောက်တစ်ခုကျွန်တော်ဒီ select မှတ်ထားတယ်။ဒီက background layer ကိုရွေးထားတယ်ပေါ့။ background layer ကို select မှတ်ထားတယ်ပေါ့။ edit ကနေ clear ဆိုတာနှိပ်လိုက်ပြီဆိုရင် layer 1 image ရာမပြတ်ဖ ೇನೆ background layer image ရာပြတ်သွားတယ်ပေါ့တကယ်လို့က layer နှစ်ခုလုံးမှာရှိတဲ့ image ကို clear လုပ်ချင်တယ်ဆိုတော့ပထမဒီ layer ကိုရွေးချယ်တာပါပြင် edit ကနေ clear ကိုနှိပ်ပါမယ်နောက်ဒီ layer 1ကိုရွေးလိုက်ပါ select မှတ်လိုက်ပါပြင် edit ကနေ clear ကိုနှိပ်လိုက်ပါဒါဆိုရင်တော့ဒီ layer နှစ်ခုလုံးမှာရှိတဲ့ image ကိုပြတ်သွားပါပြီဒါကတော့ get copy paste နဲ့ clear လုပ်တဲ့သင်္ကန်းပါ